ချစ်ပါတယ်ဆိုပြီးဟိုဝေးထွက်သွားသူတိတ်ချစ်ခဲ့ပါတယ်ကိုရဲ့ရင်ထဲမှာအချစ်တစ်ခုအတွက်ဆိုရင်အရာရာအကုန်ပြီးဆက်ရတဲ့အချစ်တစ်ခုတွေအမြဲတမ်းအသက်ရှင်နေမှာထားသွားခဲ့သူရဲ့ခံစားနေကိုနှလုံးသားမှာထားသွားခဲ့ပေမဲ့အခုထိမျက်နှာနေချစ်ရတဲ့မင်းရဲ့နိုင်ယူပါရှုံးပေးပါတယ်ဒီဘဝမဆုံး